မဟာမိုဘိုင်းဆိုတာမဟာဗီဒီယိုနဲ့ရုပ်ရှင်စကားကောင်းများကိုဒေါင်းလုဒ်သို့မဟုတ်တိုက်ရိုက်ကြည့်ရှုနိုင်တဲ့ application တစ်ခုဖြစ်ပါတယ်မြန်မာရုပ်ရှင်စကားတင်ညာကိုစိတ်ကြိုက်ရွေးချယ်ကြည့်ရှုနိုင်ရန်အတွက်မဟာမိုဘိုင်း application အားဒေါင်းလုဒ်ပြုလုပ်ခြင်းရှေ့ဦးစွာမိမိမိုဘိုင်းဖုန်းထဲမှာ Play Store icon အားနှိပ်၍ဝင်ရောက်ပါ Google Play Store ၏ search box တွင်မဟာလို့ရိုက်ထည့်ရှာဖွေပါမဟာ application ပေါ်လာပါက install လုပ်အားနှိပ်၍ကတားဆောင်ဆိုင်ပါမိမိဖုန်းထဲသို့မဟာ application လွယ်ကူစွာရောက်ရှိလာပြီဖြစ်ပြီးစတင်အသုံးပြုရနိုင်ပါပြီ ဒုရိယဆန္ဒဂိုင်းချုပ်အကြီးချင်းဝင်နာမှာဘယ်လောက်များရှိလို့
ကျွန်တော်တို့နှစ်ယောက်ကိုအရေးချင်းမရှိဘူးလို့ဆရာကြီးကဆုံးပြလိုက်တာငါမကျင်တာဘူးဖြစ်ကဒီစိတ်ဆောင်တို့ဒီခံနေလို့မဖြစ်ဘူးကြီးကွာသူရိယစန္ဒဟာငါတို့နဲ့ပဲထိုက်တန်နေကွာငါတို့လက်ထဲကိုပြန်ရောက်အောင်လုပ်ရှင်ဟုတ်တယ်ကိုကြီးပြောတာမှန်တယ်အကိုကြီးပြောတာတိတ်ကိုမှန်တယ်ဒီသူရိယစန္ဒကန်းကြီးကိုကျုပ်တို့ရဲ့လက်ထဲကိုမရောက်ရောက်အောင်ပြန်ကိုယူရမှာပဲသူရိယစန္ဒကန်းကြီးကိုအကိုကြီးနဲ့ကျုပ်နဲ့အုပ်ချုပ်မယ်အကိုကြီးရဲ့ကျွန်တော်နဲ့အုပ်ချုပ်မယ်ပြီးတော့ဒူရီယာစန္ဒာကန်းကြီးပြန်တိုးတက်ဖို့အတွဲဆိုပြီးတော့ဒီကောင်ကိုဖိတ်မယ်ဖိတ်ပြီးတော့အဲ့ကံကျွေးမွေးမယ်ဟာဖြစ်ကအဲမင်းအကြံမဆိုးဘူးအဲမြန်ဆုံးအောက်ထဲဖို့ကွာဟိုနာပြဆိုင်မဟာလူလူမျိုးပါတူရိယဝန်တာလို့ခေါ်တယ်နေမျိုးနွယ်ကြီးချက်စန္ဒာရဝန်တာလို့ခေါ်တယ်ရမျိုးအဲ့ဒီနှစ်ဆက်ကဆင်းသက်လာတာလို့ယုံကြည်တဲ့အတွက်ငါတို့ရဲ့လျှို့ဝှက်ခံယူတူရိယစန္နာလို့အမည်ပေးထားဆရာကြီးတူရိယစန္နာဆိုတဲ့ခင်ရောဂီပညာရတ္တိခင်ကြုတ်ကြီးလို့ပြောလို့ရတယ်။ဒါကြောင့်မလို့လေ။အင်မတန်လျှို့ဝှက်နေတဲ့လောကီပညာရတ္တိ။လိုက်စားနေတာ။ဒါဟာလေလူသားတွေရဲ့အကျိုးဆောင်ရွက်ပြီးလို့ခင်ကြုတ်တချို့ရဲ့ဥစ္စာမှုအနေရတော့ခိုင်းနေရရှော်ရီရီဖြစ်ခဲ့ငါခိုင်းကြုံနေရဥစ္စာဝါတဲ့အချိန်ဒီခိုင်းကြီးအင်းနဲ့အားနဲ့ပြန်ရရှိစေဖြစ်မင်းလက်ထဲရဆက်တာပဲဒီတူရိယစန္ဒာဆိုတဲ့ခိုင်းကြီးမင်းရဲ့ဥဆောင်ပေါ့ရှိဒီခိုင်းကြီးအထွန်းရှိတည်တန့်ခိုင်းကြီးမင်းချူစားစစ်ချောင်းဆရာကြီးဆရာကြီးဆန္ဒရှိတဲ့အတိုင်းဒူရီယာဆန္ဒခံယူဒွန်းရှိဒီနားခံမြောကျွန်တော်စွမ်းဆောင်ပါမယ်ဟဲ့ဆရာကြီးချလိုက်ပြီဒီမိုးနဲ့မခံရဘူးဒီလေးနဲ့လားရှင်းတောင်းလိုက်ပါဦးပြေမရှိရဘူးဒီလေးနဲ့ဆောင်းလို့ပဲနော်ဟဲ့ตรีท่าเลยพี่ชายพี่ชีรีวางตัวเลยเนาะพี่ชายเดี๋ยวตะมีกระดิเป็ดอ่ะเป็ด
ကိုဘာမှမပြောနဲ့နာရဲ့ကိုစိတ်ချစမ်းပါကွာတီဟာနဲ့ပြက်ကားညီကိုမျက်ကိုကိုဘက်ပါပါကိုစီးရုံနဲ့ပါလေကွာသူတို့လည်းအောက်ကြံမအောင်ပဲနာနာစိုးရင်မိတာသူတို့ကဂိုင်းကြုတ်ရာတို့အသေးရရအရှင်ရလိုချင်နေကြတာတခြားဂိုင်းသားတွေကိုလည်းတစ်ဖက်လည်းနဲ့စီးရုံနေတာရှင်လည်းတည်ရတာနဲ့ရှင်းနိုင်လို့ရှင်မတော်ပါနဲ့လို့လားကိုဝနာရဲ့သူတို့ဒီခေါ်လိုက်ပါလားကိုကောင်းဆောင်ပဲမဖြစ်ဘူးနန္ဒာမဖြစ်ဘူးဒီချင်းကစီးရင်ဆင်းရမယ့်အချိန်ကွာခေခေခရီးရဲ့အိမ်ကိုကြောက်တကယ်လို့များတီဟာနဲ့ဖြက်ကားတော်ညီကိုနှောက်မလုတင်တာရေလုံနေတော့တားမြင်ရမှာပဲသူရီးယားဆန္ဒကိုကာကွယ်တဲ့အနေနဲ့ထပ်တင်တဲ့ပြည်တော်ပေးရမယ်ဒီမနနာသူတို့ညီကိုနှစ်ယောက်ကိုတိုက်ခတ်နေတဲ့အခြေချင်းနေကို့မှာအပြည့်ရှိပါတယ်ကွာကဲကိုသွားမယ်လာခဲ့တာဒူရီယာဆန္ဒကတိုးတက်ခံမှာပေါ့တော့လာခဲ့တာမင်းတို့နှစ်ယောက်ငါးလက်အောင်မှာစီစီလုံးလုံးညီညွတ်နဲ့နေဖို့တော့တော်တယ်မင်းတို့ငါ့ကိုဘာပြောကြရှိဘုနာရငါတို့မင်းကိုဒီကိုဖိတ်ခေါ်လဲဆိုတာကတို့ရဲ့ဒူရီယာဆန္ဒကညီတိုးတက်ဖို့အတွက်ပေါ့ဟာကဲပါတို့အေးစစ်ဆိုင်တော့ဆွေးနွေးကြတာပေါ့ကွာဒါကြီးတုံးတော့ပါတင်ပြပါရစေကျွန်တော်ဂိုင်းသားတွေအချင်းချင်းတဦးနဲ့တဦးမတင့်မမြတ်ဖြစ်နေပါဘူးဂိုင်းချုပ်ကြီးကြားပြီးရောပေါ့ဒါလည်းဂိုင်းသားတွေတဦးနဲ့တဦးစီယုံမှုမရှိလို့ပေါ့ဟုတ်တယ်ဂိုင်းသားတွေအချင်းချင်းမတင့်မမြတ်ဖြစ်တယ်ဆိုတာငါကြားပြီဒီကိစ္စကိုမင်းတို့ညီကိုနဲ့ဦးစီးဦးဆောင်လုပ်နေဆိုတာငါသိပြီအဲ့တော့မင်းတို့ဘာပြောကြလဲဟုတ်တယ်ဝနာဝနာမင်းကငါထင်ထားတာတည်းပို့ပြီးတော့ပြင်းနေပါလားဟမ်အေးမင်းကိုရှင်းရှင်းပဲပြောမယ်သူရိယဆန္ဒဂိုင်းကိုငါတို့ညီအကိုအုပ်ချုပ်မယ်အေးအဲ့တော့ဂိုင်းချုပ်အထိတ်မှတ်ဖြစ်တယ်ဒါနဲ့လည်းရဲ့လှုပ်ဝဲမြေပုံရယ်ငါတို့အပ်မတော်လည်းကိုအမလားမအပ်ဘူးလားအဲ့ဒါပဲပြောညောင်တီးဟာငါတဲ့ကိုရင်ယူပြီးရမလို့လိုချင်တာရမယ်ကွာ
မင်းအသက်ကိုရအောင်ရှိမင်းအသက်ကိုငါတို့ရအောင်ယူပြီးပြီကွာဝနာရဲ့မင်းကိုစားထားတဲ့အစားထဲမှာအစိုက်ခတ်ထားတယ်ဆိုတော့မင်းတည်ရနော်မင်းကျောင်းမရခေါင်းလေကျောင်းကျောင်းမရခေါင်းလေမင်းတို့တကူငါရောက်ယူတော့မယ်ပေါ့ကျေကျေတော့ကြည့်သူလောက်ကြီးမှာမင်းနိုင်ဝတ်ချက်ပို့ပြီးတော့ဆက်မရှိပါဘူးကွာရှင်ရောက်ကြတဲ့ချက်ကိုမယုံကြည်ဘူး။ဒါကြောင့်မို့လဲ။ကျမရှင်ရောက်ကြတယ်ကို။ကစားစရာတခုလို့လုပ်ပြီးကစားနေတာ။ကျမရှင်ကျမတရားတခုပြောပြလိုက်မယ်။ကျမတစ်ချိန်လုံးကရ
ယောက်ျားတရားရဲ့အချစ်ကိုယုံစားမိလို့ဘဝပြက်ခဲ့ရတယ်။ဘဝဆိုတာတစ်ခါတည်းပြက်လို့ကောင်းတယ်။တစ်ခါတော့ထပ်ပြက်ပြီးစင်။ကျမကတော့မန်နေတဲ့မိမဒီလောကမှာမရှိတော့။အဲ့ဒါရှင်တို့နားလေသာ။ဒါကြောင့်မို့လို့ရှင်တို့ရဲ့ဘဝပြောင်းကျမသက်စားလေ။သိလား? ပြန်လာခေါ်မယ် ကျောင်းကျောင်းရကြလိမ္မာစင်တိုင်းနာလေကျောင်းပေါင်းစုံနဲ့ချစ်တမ်းစားလေခစားတဲ့အနေရောက်ခစားခဲ့တယ်ဒါကြောင့်လေဒီမျိုးလေးမှာငါဟာနာမည်ဆိုးနေကြောကြခဲ့ရတယ်ခုချိန်မှာငါလူရဲ့တွေအကုန်လုံးရတားရက်ကိုတမားတွေကနှကောင်းနှက်နှက်တရားသတိပေးလို့ဖြစ်နေတယ်ငါဘွားလေး มาไปขอเรียกลาดิตาลีตุมาผิดตัวมีมาไปว่าอีเมนดิตาลีปอมมาทุจลาเมซวยอะชิชิมาดิญูมานี่ลุผิดตัวมาดิญูอะลุมดิตุมดิถั่วตัวมาผิดเลยตะเนียมามาเซนญูนี่มาผิดตัวมีตันชิงเซนเจเรนิดาเรนิดิตาลีลุลาเมีย มันลุบไปอ่ะมั้ยมันลุบไปมาผิด
မိသေးပါဘူးကွာအဖေပြိပြတ်ပြီးအောင်ဆေးလိုက်တော့လို့ပါပြင်းမှာရံလုံးကြီးဟောင်းနိုင်ကြဒါအဝေးရလာတဲ့လူမှဖြစ်နေပြီအဲ့ဒါမင်းတို့နှစ်ယောက်မှိုင်းနေပြီးသွားကြည့်စမ်ဟေးဟေးလေလေရောက်လေလေသူရတဲ့နေရဝေးရလာတဲ့အတွက်အာအိမ်ကုန်ခံပြီးခီးပတ်အဲ့တော့သားတို့မြတ်သူ့အထက်စီဒီမင်းကြီးရဲ့နောက်ွယ်မှာအန်ဒီရီရဲ့ရှုပ်ထွေးနေတာငါကားပြရဒီမင်းကြီးအတွက်ရတဲ့ဖူရအောင်မင်းကြီးရဲ့ပြူစင်တယောက်မဟုတ်တော့ငါသားနှစ်ယောက်တတဲလုံးညီမလေးအရင်တယောက်စောင့်ရှောက်တော့ကိုမြာအတော့ခင်စရာကောင်းလာပဲငါတို့လည်းရန်ကြီးဆိုင်ကြတယ်ငါဘွားအတွက်ကံကောင်းလိုက်တာငါလေးတော့နိုးနေပြီယူမင်းသားတေးအောင်လေးမလေးငါတော့တိုက်ခုနော်
ဟောရာဆိုတော့ဘာဖြစ်လို့လဲဒီမှာလဲဘာဖြစ်လို့ဒီမှာလဲမျက်နှာညိုနေရလဲမန်နေဂျာတခုခုစိတ်မချမ်းသာတာဖြစ်နေပေါ့ကကဲပြောအခုဘာလုပ်ပြရလဲကျေးဇူးရောက်တာဒီနေ့တောင်ရှိနေပြီဆရာတွေ့နေတာဟောတနေ့ရှိတော့လည်းဘာဖြစ်လဲတနေ့ရှိတော့လည်းဘာဖြစ်တော့ဒါတွေကတွေးစရာမှမဟုတ်တာဟုတ်တယ်မာလေဒီအိမ်ရနေသွားမှာဖြစ်တော့မယ်ဟာမာလေဒီအိမ်ရနေသွားတော့မယ်မလေးကြည့်ရနေသွားမှဖြစ်တော့မယ်။ညီမလေးကဘယ်လိုသွားမှာလဲ။အကိုတို့နဲ့မနေချင်တော့လို့လား။ညီမလေးဟာအကိုတို့ကငဲငယ်လေးတွေကညီမလေးငတ်နေတာ။အခုညီမလေးရောက်လာလို့အကိုတို့ပျော်လို့မှအားမရသေးဘူး။ညီမလေးအကိုတို့ခွဲပြီးသွားတော့မလို့လား။ညီမလေးအကိုတို့နဲ့မနေချင်တော့လို့မဟုတ်ပါဘူး။အကိုတို့နဲ့နေရတဲ့ဘဝလေးညီမလေးအတွက်အချမ်းမြေ့ဆုံးဘဝတစ်ခုပါ။ကိုကလည်းမတော်မဖြစ်တဲ့ကိစ္စမလို့တွားမှာပါကိုနဲ့ခွဲမှာမလေးဝမ်းနေလို့မစတိုင်းမယ်မလေးဘွားမှာကြီးလေးတဲ့တာဝန်ကြီးရှိနေတယ်အဲ့ဒီကြီးလေးတဲ့တာဝန်ကိုအကူတို့သိလို့မရအောင်လားအဲ့ဒီတာဝန်ကိုအကူတို့ဝန်ထမ်းလို့မရအောင်လားဟာကွာဘာတောင်းမှဖြစ်ဖြစ်ဘာအခက်ခဲပဲဖြစ်ဖြစ်အခုတော့အားလုံးဝင်ရှင်းမိမယ်ပညာနဲ့ဗလာနဲ့ပေါင်းလို့ရှိရင်ဒီလောကကြီးမှာဘာအန်တည်းမှကြောက်စရာမရှိဘူးညီမလေးတော့ပြပါနော်ညီမလေးအခက်ခဲကိုကိုပြောပြပါချိန်တက်ပြီဆိုရင်ပြောပြတယ်ဒီဒါနှစ်လေးရဲ့နောက်ကအန်ဒီရီရှုပ်ထွေးမှုကိုသိတာပါဘာ။ ਏ ဘိုင်းတာဖျက်။သမီးအတွက်ရေစွမ်းတတ်တဲ့ရှိတယ်။ကြောက်ကြမဲ့လို့ဖြစ်လာ။ဒီတိပါလေဘိုင်း။အချင်းကြလို့ရှိရင်အဘကကိုညက်ကမှသမီးဖွင့်ပြမှုဆုံးဖြတ်ပေးတာပါ။ဟောင်းလို့။တဆူဒုသာဖာเอฟูนกับเจ้าตุริยาสนาโลขอเรโลกิปัญญากัญญาคิสเซนกั้นจุสินเสร็จเปียงแกยาตะมิยะเปียตุริยาสนากัยกั้นจุจิจังผิดลาแกบาตุริยาสนากัยဟုတ်အဲ့ဒါဆိုအဖတ်တက်ထားတဲ့ပညာကြီးထဲမှာအဖတ်စေးကျန်းထဲမှာသူရစန္ဒာခိုင်းရလာတယ်လို့ပြထားတယ်လေပါဟုတ်တယ်ပြည်အဖတ်လေးလာစီးထားတဲ့ပညာကြီးထဲမှာသူရစန္ဒာခိုင်းကြောင်းတစီစောင်းလေးလာတယ်အမီးရဲ့အဖေမဆုံးခင်မှာတမီးခင်မွန်ဖြစ်တဲ့ကိုဝနာခိုင်းချုပ်ရာတို့လွှဲအပ်ပေးတာမချင်တတ်တယ်တရားနဲ့ပြက်ခါတို့ညီကောမိခင်မစိတ်ခပ်ပြီးလောက်ကြံနေပါဟောရီဌာနလဲဟာဒူရီယာဆန္နာကန်းချုပ်ရဲ့မတ်ပါတရားနဲ့ပြက်ခါတို့ညီကောခရီးဒါနလက်ကိုလိုချင်လို့သမီးရောသမီးရဲ့သားလေးရောပါတပ်ဖို့သမီးရောမျိုးဆက်ကိုဖျက်ဖို့ဆိုင်ရှာနေပြပါလေဒါကြောင့်မလို့သမီးလည်းသမီးရဲ့သားလေးကိုပိုက်ပြီးတမျိုးဝင်တမျိုးထွက်တစ်ပြေးချင်းကြရပါသမီးသမီးတက်သေးမအောင်မကြောက်ပါသမီးရဲ့သားလေးအချိန်တည်းရွယ်ရောက်လာလို့သူ့ပေအတွက်ကလေးစားမချေရမအောင်ပဲသမီးစိုးရိမ်မိတာပါ
ာကြောင့်လို့သမီးကိုဖမ်းမိသွားဟန်တာသမီးရဲ့အသားနဲ့အသက်အန္တရာယ်မဖြစ်ရအောင်မြို့တမျိုးဟာအမျိုးသမီးတယောက်စီမှာတတိစိတ်ထားပဲသမီးဆက်ပြီးထွက်ပြေးခဲ့တာနေစင်နေတိုင်းအချိန်မှမချိန်မှမစားလက်ကြည့်ခဲ့ရတဲ့တန်လေးချာအားပြတ်ပြီဘာလို့ချက်ရှိမိလည်းနေခဲ့အကောသမီးရဲ့သားလေးသမီးပြန်ပြီးသွားရှာပြီးရဲ့သူ့ဖေးသားကလေးစားချေဖို့သမီးစီစဉ်ရမယ်တပ်ပြီးတပ်တယ်ကံမှာမမလေးလိုရင်းစနာပဲပြပါစေမမလေးမမလေးမမလေးကကိုလိုကြီးကိုမယောရဲ့အင်းရဲ့နိုးစိုးပန်းကလေးတစ်ပွဲဆိုဘယ်တော့မှမမေ့ပါနဲ့အင်းရဲ့နိုးစိုးပန်းကလေး你妈嘞你妈嘞什么叫我你妈嘞我把嘎嘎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 ချင်းတရဲ့မြမလေးအတွက်အခုလိုနှစ်ယောက်တို့အလားအမှားပါအဲ့ဒီချင်းချရနော်မလေးကိုကူညီပေးကြပါလို့သူကတော့မမရစေတောင်းပန်စရာမလိုပါဘူးညီမလေးအခုလိုညီဖို့နှစ်ယောက်ဘယ်ဘဝပဲရောက်ရောက်ဘယ်နေရာပဲရောက်ရောက်ညီမလေးစီအလျှောက်သာကဲတမီတမီတွားလို့ဘာလဲတချိန်ချိန်မှာအဘသားမြောက်သူတို့အမြန်လို့စုပ်ပန်းလေးတွေ့ပြီးဆက်ကြအေးအဲ့ဒီတချိန်မှာအဘဒီလောကကြီးမရှိတော့ဘူးအရာရာဟာကံစီမံရပဲပေါ့တမီးတွေရုပ်ရှင်သွားမကြည့်နိုင်ရင်အချိန်ကြေပုံမကုံအောင်မဟာမပုတ်ပုတ်ပြီးသွားမကြည့်လိုက်ပါမတွေ့ခဲ့ဘူးဆိုတဲ့စကားကိုငါမကြားချင်တော့မယ်ကွာဝနာရင်မျိုးဆက်မပြတ်မချင်းရညာဆိုနှစ်နှစ်ချက်ချက်အဲ့လိုဘိုးဘိုးမပြောဘူးကွာကိုကြီး
အကိုကြီးကဝဏ္ဏရဲ့မျိုးဆက်ကပြန်ပြီးတော့တွေးတွေးဆက်မှာဝီတောင်လှုပ်နေတယ်အင်းကိုပြက်ကမင်းကငါ့ကိုတုံလို့ပဲလို့ထင်းနေတယ်ဟမ်ပြက်ကမင်းကငါ့ညီပါကွာမင်းကအကြောင်းအသိဆုံးခုငါပြောနေတာကဝဏ္ဏမျိုးဆက်အမြန်ဆုံးပြတ်ဖို့ရယ်တူရီယာဆန္ဒဂိုင်းချုပ်အဆောင်ရောင်နဲ့လှုပ်ရမြေဖို့မတို့လက်ထက်အများဆုံးရောက်ဖို့တာအတိကပြောနေတာအဲ့ဒါအဲ့ဒါမှမတို့ဂိုင်းသားကိုစီးပုံပေါ်မှာပေါ့ဟာမင်းနားမလဲဘယ်နဲ့ဆက်ဆုပ်ပြောနေနေကျွန်တော်မသားရတယ်ကွာတပည့်တွေရှာခိုင်းတော့လည်းအဆင်မပြေဘူးဆိုတော့ဒီကိုကြီးဘာဆက်စီဒီကောင်းလေးကိုအားကိုးနေလို့ဆက်ရှာခိုင်းလို့လေသူ့မှာမထင်တော့ပါဘူးကွာအဲ့ဒါဒီလိုလောက်ကွာမင်းနဲ့ငါနဲ့ကိုယ်တိုင်ပဲလူခွဲပြီးရှာမယ်မင်းတပြန်မခီးထွက်ကြမှာကွာThank you.
န်းစီကိုကျွန်တော်ဝင်လာနေငါ့ကိုစကနာမထုတ်ပါနဲ့ပန်းကြီးကအမင်းကနေမကောင်းဘူးကအခုလေငါကိုယ်တိုင်ဈေးကိုပန်းရင်တော့ပို့ပြီးပြန်လာတာမပို့ရင်ချမ်းပါရင်တော့ပူကဆိတ်ဆိုးမှာအေးပါငါနဲ့နောက်တာပါခုအမေကလေးနေတယ်ဒီလိုပါပဲအသက်ကြီးပြီဆိုတော့တရှောင်ရှောင်ပေါ့အခုလေအဲ့ရတဲ့မှာလဲနေတယ်ငါကြီးစားပြီးဆေးပါတရားတိုက်နော်ငါလည်းကြီးစားတာပဲဟာထားအမေရတယ်တယူတန်းသူဗမာဆေးပါဗမာဆေးဟာအေးပါငါလည်းဆင်မကောင်းစရာပြောနေမိပြီငါတို့တစ်ခါလေးစုံလုံးနဲ့အေးဆေးပြောရှင်စကားပြောအောင်အဆောင်ကနေလက်ဖက်တော့ကြည့်မယ်လာရင်ပေါ့တဲ့နေုံးကငါမစားတော့ပါကွာအနေပြောစရာရှိတယ်ဘာပြောမလဲငါ့ကိုပန်းနေပို့ပြီးအားပြီဟာညနေချိန်ငါတို့တောင်ညဘက်ကိုလမ်းလျှောက်ထိုင်စကားပြောအောင နင်လူမျိုးစွေတနာပါတယ်ထင်းသားခွဲလူလိုက်ပါလားတနာပါတယ်နေတနာရင်တော့ခွဲကူလို့ဘာလို့ခွဲရမှာလဲငါလူမမို့တာနင်လူပဲဥစ္စာမိုးစွေနေကိုတထဲတူမှာခေါ်ခိုင်းလိုက်တယ်။မိုးစွေလိုမြန်ကြီးပွားနေလိုက်တယ်။ဟုတ်ပါတော့။ကိုမိုးလာတယ်။တထဲတူမှာခေါ်ရတဲ့အစ်မောင်းပါလေ။ဟိုကတထဲတူမှာလည်းဖြစ်။ကောလိပ်ကျောင်းသူလည်းဖြစ်နေရဲဆိုတော့မဟုတ်ရပါဘူးခါ။သူရချိုးမလို့ရေးစည်းထဲမှာရေးပြခိုင်းမလို့ခါ။အလှလို့ကလည်းအဲ့လိုပဲရေးဖြစ်ပေးရသေးတယ်။မပြောင်းမချွတ်ခိုင်းနေတော့မှာပါပဲဟာ။တကယ်ငါတော့မယ်။ကျွန်တော်အမကြီးချိုးယူတော့ခပ်ပြီနေပါအောင်နောက်ထိုင်ပါထိုင်ပါဆိုအမေဆွေကလူပြူလာဟုတ်ကဲ့
ကြီးစားတွေပါတယ်မရှိဘူးအမေဆရာတော်တော်ချောတာပဲအမမျိုးဝါနဲ့ယူလာတယ်ဟုတ်တယ်လည်းကျွေးဦးမယ်ကော်ဖီအမကျွေးရင်စားမကြိုက်တာနော်စားဆိုလို့စားမှမယ်ဗျာစားပြီနော်ကျွန်တော်တော့မဖြစ်ဘူးနေပါဦးမမိုးဆွေရဲ့ဒီလောက်ပြင်းစရာကောင်းတဲ့ခန်းလေးထဲမှာအမတယောက်တည်းမနေရဲ့အမဆင်ပြေအမမနေရရင်ကျွန်တော်အိမ်ကခန်းထဲကောင်းမလို့လွတ်လိုက်မယ်လေမင်းကတော်တော်လက်ကျန်ဆုံးသိတယ်ယောက်ျားပဲတော်တော်ဘာကလည်းခုထွက်သွားတော်တော်怎么你做干嘛那是我妹妹看到的不知道吧我不知道这种东西我不要弄没几路压完了你们光了不就光了那你做干的我呀你不要回去的要不要给他用我先ဥာလူဟေးဥာလူတွေ့တဲ့ပွဲကင်းတဲ့မိန်းမတွေကစရိတ်လာပြီဟာအေးကျေးဇူးပဲငါလည်းဂရင်းချင်နေတဲ့အတော်အေးကွာကျေးဇူးပဲဟောဟမ်အမြတ်နိုးဆုံးတန်ကလေးအမြတ်နိုးဆုံးတန်ကလေးဒီမလေးအခုညီလိုလို့ဟောခေါ်နေအတညာပဲဒီစားဖွဲ့ကနေသွားမှဖြစ်မယ်ဇက်စီယာကြီးဒီနေ့ကစပြီလူရွှင်တော်ဦးအားလူကြီးတယောက်လူရွှင်တော်ဘဝကိုစွန့်လွတ်လိုက်ပြီယောနော်ခေါ်ရလို့ခဏလာပါကျွန်တော်ခေါင်းပြ။ဟာ။ခေါင်းကခေါင်းက။ကျွန်တော်ခေါင်းပြ။ကျွန်တော်ခေါင်းဒီလက်တော့ကိုမင်းပြောရွယ်
ี้ยนี่สั่นนะเป็นหม่อมเลยอาดีรู้ว่าเนี่ยแย่ซ้อขวานนี่มันต้องสั่นเลยกูมอตะเทยมาไอ้พอรถมีสั่นคู่เลยจะจะใช้งานนี่สิกี่อ่ะแกล่ะนกเสือบอกได้อ่ะเนี่ยเอาไม่ใส่อ่ะแผ่ตัวมาเนี่ยดีออกมานี่เนาะดีว่าดีอ่ะเราแน่หมดไปจริงล่ะอะก็มาตะมุเดียวตั๋วพี่ลาบัวพูดอ่ะพี่พี่สองมาช่วยซ่อมอ่ะหายมาได้พี่อะไรนี่จ้ะงานอะไรบ้างนี่ไปเนี่ยเจ๊ดีนะพอเราต้องไหนบ่เล่ากองน่ะบ่ไล่ทุกข์กองตะบองเนาะยောက်นี่ดีมีจันนี่กั้นน่ะเลยทีกองโดนไหนเสกขันท้าผมยาดีกว่าตะกูล้มมาเลยตันๆแจ่จีฮ่าๆดุขะสุราอป้องเนี่ยอพอเนี่ยลาดัดดาใบแม้ดุขะสุได้อย่าจี้อ่ะจี้ได้ยินเนาะยีเสียยี้กว่ากว่าถ้ายีจาบ่วูเปียงูเสียงูเสียจ่มมาโค้บ้านเนี่ยตะโค้ละสุเสียคันตะโค้สุอยู่แล้วย้ายแน่คันดิถ้าจ่องดีแน่ย่าบ่เปียโลกอีอ่ะตะคาตะเลดีดูเว้ยกว่าแง่แท้เนาะเบะตบอก้าวไหนมาบ่ล่ะกูซู้จินเนะก็ซู้มั้ยกูก้าวจินเนะขาก้าวมั้ยพอละมั้ยบ่ล่ะซู้ซู้ก้าวก้าวง่าด้วยดอกบลูเว้ยจิจิโลกอีฮะกูไหนไปยีเสียอีว่ะกว่าง่าด้วยดอกอเมเรหาเรียกสวนซีไต่จ้วยนี่แหละกองนี้เว้ยกว่ามาเตยสุสวยอีกไหนสักกันบะมาอีเสียก้องเลยเปียฮะแม้ๆซึ้งซาจิเลยตะเกียคู้เดตะคู้โอ้มะไหนสักเป็นเนี่ย
မခိုးတဲ့မင်းကိုနှိပ်စက်တာဘလို့ရည်စရာကောင်းလဲအော်ပြီးတော့ရည်လိုက်ချင်သေးတာခမရောညောပါတော်တော်ကျင်နာတရားကင်းမဲ့လူတွေကျုံကြောင့်နှိပ်စက်ခံတာတော့ခမရောရည်စရာလုပ်နေသေးတယ်လာပြန်ပြီလာပြန်ပြီရည်စရာလေးမင်းကမစီမဆိုင်ငါတို့လာပြောနေမင်းပြောမှာမင်းကိုမတရားနှိပ်စက်တဲ့လူတွေကိုသွားပြောမှာကွာအမေကတ냐မရည်ရပြောနေသူပဲဟုတ်ကဲ့လားမင်းရည်ရကိုခဏထားလိုက်ပါဘာဒေါသကြီးရဲ့ပြုတ်ဝက်ချက်အကြောင်းဒီဘာမတိရံဒီကောင်ကိုပြောပြလိုက်ကြပါဦးဘာပြုတ်ဝက်ချက်လဲဗျခမကကျုပ်ကိုဘာပြောလို့လဲပြုတ်ဝက်ချက်ဆိုရှာတယ်ဒါပေမဲ့ရှာရင်လည်းဘယ်တော့မှမတွေ့မရှာတော့ဘူးဆိုတော့မှတွေ့အဲတွေ့ပြီဆိုပြန်တော့လဲရှိရွက်ချက်မဟုတ်တော့ဗျာခင်ဗျားကပြောတော့ကျုပ်ဘာမှနားမလဲဗျာရှုပ်ထွေးနေတာပဲကျုပ်တည်တာတော့ကျုပ်ဘဝအရင်ဆိုးရဲဆိုတာပဲလူဘဝဆိုတာစောင်းတုံးလို့ပါပဲကွာနေ့ရက်တွေနိုင်ရီတွေစာချောင်းတွေစာရွက်တွေပဲပေါ့အဲတော့မင်းဘဝစောင်းဟောင်းကြီးကိုစောင်းအစ်စ်ဖြစ်အောင်ပြောင်းလိုက်ပေါ့ဗျာစောင်းအစ်စ်ပြောင်းအောင်မေးမင်းဘဝစာအုပ်အဟောင်းကြီးကိုစုတ်ပြဲပြီးတော့စာအုပ်အစ်စ်ပြောင်းရမယ်အဲ့ဒီစာအုပ်အစ်စ်ပြောင်းဖို့ကငါတို့နှစ်ယောက်ရဲ့တာဝန်ပေါ့ကွာမင်းဘဝစာအုပ်အစ်စ်ဖြစ်ခြင်းငါတို့နဲ့လိုက်ရအဲ့ကောင်ဘယ်လိုလဲငါတတလုံးပင်မဆင်းရဲခဲ့တာပဲဒီထက်ပူပြီးစင်းရဲဖို့ဆိုတာရှိတော့မှာမဟုတ်ဘူးဒီလူကြီးတွေလိုက်သွားရင်တော့တခုခုထူကြမှာပဲလိုက်မယ်ဗျာကျုပ်ဘဝကိုစားအုပ်စ်ပြောင်းဖို့အတွက်ခမရောက်နေလို့ပဲကျုပ်ဘဝစားအုပ်အဟောင်းကိုစုတ်ဖျက်လိုက်ပြီဗျာလောကကြီးမှာရည်စရာတော်ဝါတကောင်တော့တိုးလာပြန်ပြီပညာရေးဟာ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 ငါတို့မေးတာကိုမဖြေနိုင်ရင်မြဒီချန်နဲ့အခုချက်ချက်ထွက်သွားတာ။ဟာလာလာကွာထွက်သွားလို့မဟုတ်ဘူး။ဟောထွက်သွားဖို့မဟုတ်ဘူး။ဟာလာ။ဟာချက်ကွာ當不當定下嘛站不穩。徹底也沒飛過。好的。徹底搞。嗨,要來。နေတော့ဗောင်နေတော့ဗောင်မင်းရဒီကောင်နေမနိုင်မှန်းသိရတဲ့နဲ့ဘာဖြစ်လို့ခံထိုးနေရတာလဲငါ့ကိုပြောတော့မဟုတ်ဘယ်ကောင်းကောင်မကြောက်ဘူးလေဘယ်ကောင်းလေးမင်းငါ့ကိုဘာကြောက်ဘူးလားဟမ်ကြောက်ရမယ့်လူကဘာမှမမွေးသေးဘူးပြောဟာဟဲ့ဟဲ့မင်းမလုံးနိုင်ဘူးကျုပ်ကိုပြချင်စီ
ဘာပြောလဲလေအောင်လဲလာဒီပဲဒီကောင်မာလာနဲ့မတူဘူးလားကြည်စမ်းတူးသလိုလိုပဲကိုကြီးကောင်လေးမင်းမာလာနဲ့ဖာတော်တယ်ဟမ်ကျော်လီကမာလာနဲ့ဖာတော်တယ်မင်းနေရလीကျွန်တော်ဒေါ်မာလာရဲ့သားပဲဟမ်မာလာရဲ့သားဟာမာလာငါတို့ရဲ့ညီမအကွာဒါဆိုငါတို့တူကွာဟာဟေ့ကောမင်းငါတို့တူကွာမင်းကငါတို့ဆယ်နှစ်သားကလေးကအခုချိန်ဒီကိုမတွေ့ရလားဒါနဲ့ဟိုညီမလေးမာလာရောဟဲ့ဘာမလဲမာလာပြောလေကွာအမေဆုံးပြီအဲ့ဒါကြောင့်ကျွန်တော်တယောက်တည်းဖဆရာနေစရာမရှိတော့ဘူးပါရုစီအမွေတခုခုရမလားတောင်းတာရေကရခွေဒီကောင်ကိုတို့အမွေတခုခုပေးရလိမ့်မယ်ကွာကျွန်တော်ကပလေးမင်းကြီးကချိန်လာပြီကျွန်တော်ဒီတန်းဆိုအင်္ဂလန်ကိုဖင်လန်ပြီးပြန်လာလိမ့်မယ်ဘာပြောလဲကျွန်တော်ပြောတဲ့စကားမှာဘာပြောကြပါလဲလူလေးပေါ့ဘာပြောမလဲမင်းကြီးပြောတဲ့မြန်မာစကားပြောဟာအလွန်အဆင်တန်းမြန်မာတဲ့အတွက်ကျွန်တော်မျိုးလိုပြောမိတာပါမင်းကြီးအင်္ဂလန်ကိုဖင်လန်ပြီးပြန်မယ်ဆိုတဲ့မြန်မာစကားပြောမှာအင်ကာယန်နဲ့ဖင်ကာယန်လန်ကာယန်နဲ့လန်ကာယန်ကိုယူပြီးပြောသွားတာအလုံးစင်တန်းမြင်ပါလေမင်းကြီးအဲ့ဒါကြောင့်ကျွန်တော်မျိုးတို့ပြုံးမိတာပါမင်းကြီးကျွန်ုပ်လည်းမြန်မာစကားဘလုံးစိတ်ဝင်စားပါတယ်ဒီနေ့မှဆရာတယောက်ခေါ်ပြီးကျွန်တော်ပြန်မလို့ဆုံးဖြတ်ထားပါတယ်ဒါချားလိုက်ပါကျွန်တော်ရေးကြည့်တော့ချင်တာကတော့စပရင်မေယာခင်ယူချားတယ်ပေါ့လေဟုတ်တယ်ကျုပ်ခွင့်ရတယ်ဒီနေ့ပဲရှိတယ်သူတော်ဓမ္မမှုကြည့်ရပြောမော်ဖီမြို့ဆောင်ကအင်ကြီးတဲ့အိမ်မှာအသက်ခံတဲ့လူကဦးမြကြီးဆိုတဲ့သူပဲသူဇနီးထောက်နေတာတလခန့်ရှိပါပြီကြည့်တော့မောင်မင်းတို့အားလုံးအမျက်ဆုံးစုံချမ်းပြီတော့နာနေရတယ်။တရကောင်မိမော်ဒီဆက်ပြီ။ဘဘူကနေအိုက်ပြီရဲ့။တရကောင်မကြခင်မိမော်ပါ။ကျွန်တော်စဉ်းစားနေတာကလော့ကီပညာနဲ့ပတ်သက်တဲ့အကိုင်းတိုင်းအကြောင်းပြ။ကျွန်တော်တိုင်းပြည်မှာအင်မတန်လျှို့ဝှက်နည်းနည်းတဲ့လော့ကီပညာနဲ့ပတ်သက်တဲ့ပေါ်ပေးမှုတွေ။အဲခံမှန်းပြောရမယ်ဆိုရင်ခုနှစ်ရာစုနှစ်အဲ့ချိန်တော့ကျွန်တော်တို့တိုင်းပြည်မှာဗုဒ္ဓဘာသာတောင်မထွန်းကားသေးဘူးလောကီပညာတက်တက်ကိုလေ့လာလိုက်စားတဲ့ခိုင်တိုင်းပေါ့ဗျာအခုဖြစ်နေတဲ့အမှုနဲ့အဲ့ဒီခိုင်းကပတ်သက်နေမယ်လို့ကိုမင်းအောင်ကယူဆထားလို့မယူဆပါဘူး IP ရဲ့ဒါပေမဲ့မကြာခင်မှာဂလဲစားချေမှုဆိုတဲ့အမှုတစ်ခုတော့အဲ့ဒီခိုင်းနဲ့ပတ်သက်ပြီးတော့ပေါ်ပေါက်လာနိုင်မယ်လို့ကျွန်တော်ထင်တယ်ဗျာ။ဟောအဲ့ဒီရုံးပြန်မှာမလား။ကျွန်တော်မြို့ထဲသွားလိုက်အောင်။ဘာပြု။အာနေအောင်ကိုမင်းအောင်။မင်းကြီးမင်းကျွန်တော်ကဘလူဖြေလိုက်ရမှာလဲ။ခိစားတခုရှိလို့မြို့ထဲသွားတယ်လို့ပြောလိုက်ပေါ့ဗျာ။ဘာပြန်နော်။နေအောင်ကိုမင်းအောင်နေအောင်။ခုနကတော့ကိုမင်းအောင်ပြောထားတယ်လောကီပညာခိုင်းကြီးကအမည်နာမမရှိဘူးလားဗျာ။ရှိရောအိုက်ပြီရဲ့။သူရိယစန္ဒာတဲ့သူရိယစန္ဒာသ
ก็นี่ยังไม่รู้ทางอะไรเองเลยเว้ยนี่ดีไอ้มันนี่ยังนี่ว่าดีมันนี่พี่บ้าแล้วมั้งแม่มาเอาลูกลงกูเอาเชยมาชิวนารู้ชอบอยู่จุดเด็ดทำไมเหงาไปซะพี่เองแม่บอกว่าสาวอ่ะห้องยี่กูสาวอ่ะเด็กยังไม่ด้วยปีนี้อะไรเป็นยังเจ็บไรทีนี้เราดีกว่าหน้าใครเลย นี่อ่ะทูจาเรียนยาตรงนี้เมื่อวานเสี้ยวเช็ดเดียวโจ๊กยาเม่ทูเอเดียวจะไปยาวแล้วเนี่ยจ้ะจะน้องบอกให้ทูเช็ดเอาเด้อไอ้เสี้ยวเช็ดเมื่อวานสาวอุตติเทียสามเนี่ยนานความรู้สึก มารู้เมื่อปีนี้สองปีที่ผ่านมาเจ็บปวดนี่มันจะเรียนปีอะไรอุลิโร เปล่าเลยจะน้อยทุ่ยเดี๋ยวสุดละมาลาเดียวลาบ้ามาล้อวันไหนกว่าจะเก่งลาบ้าเลยไหม
ီမလေးနေကောင်းတယ်နော်နေကောင်းပါလေကောဒီမလေးပြောထားတဲ့အတိုင်းကိုလူအားလုံးဆောင်ရွက်ထားပါတယ ကြောက်ပြမယ်ပုံမြင်လေ啊ရှုံနှံပုံမြင်တပုံမဟုတ်လားတကယ်ဖြစ်တယ်တကယ်ဆန္ဒတပုံပါပါဝင်နဲ့ဆက်ဆောင်နေရတယ်လူသားဆစ်ဆစ်ပြပါမယ်ပါတယ်ဒါဒီပုံမြင်လေးကိုနားထောင်ပြီးသွားရင်ဒါဘွားရဲ့လူဘချက်တယ်ရှိလို့ရုပ်ရှင်သွားမကြည့်နိုင်အချိန်ပြေပုံမကုန်အောင်မဟာမပုတ်ပုတ်ပြီးအောင်ကြည့်လိုက်ပဒီကရေသားချီရမှာပေါ့အမေဘယ်လဲဒီချင်းလေးရောက်ပေါ့ဒီပြင်းအများကြီးညှိုးသိခဲ့ရတာပါဒီလိုစီမတွေ့ပြီးတဲ့နောက်မှာအကူပညာနဲ့အကူပလာကိုဆက်သွဲပြီးတော့မဟုတ်ပညာတွေသင်ပေးဖို့မိကူမီရတောင်းရဲ့ဒါကုလို့ပညာတွေပြည့်စုံပြီဆိုတော့မှမိသားပွားရဲ့လူဝဲချက်တွေဒါသီးရှင်းပြရတာပါသားရဲ့မေရုံမိသားစုရဲ့ရန်သူဖြစ်တယ်။ဒီဟာနဲ့တက္ကသိုလ်ကိုရီးယားဆန်။ခိုင်းချုပ်ရဲ့အမတ်သားဖြစ်တယ်။ဟိုကြီးကလည်းလည်းဒ
တ်တင်ပြရမယ်လား။ဒီကတီမီတော်မှာပါတဲ့လိုင်းကိုသွားပြီ။ဒီသားနဲ့လည်းအော်နေပေါ်မှာထားခဲ့ရမယ်။ဒီချိန်တော့သူရိယာဆန္ဒကန်းဟာသူသားတွေကိုအကျိုးပြုခဲ့တာ။ကိုယ်တော်မတမာတဲ့သူရတော်တော်များလာပြန်တာဒါကြောင့်မို့သူရဆန္ဒကရဖြစ်သိရတော့ပြေဆုံးတဆောင်ရပါမယ ဆက်ဖြစ်တယ်နန္ဒာနဲ့သူ့ရဲ့သားကိုဟိဒါနဲ့အပြတ်ရှင်သူရိယဆန္ဒဂိုင်းရဲ့အထိတ်အမှတ်ဖြစ်တယ်ဒါနှစ်လက်နဲ့မြေပုံကိုရအောင်ယူကြားလားဒီပါဟုတ်ကဲ့ဒီပါတို့ရင်အကြောင်းမကြားနဲ့အသေးတက်ပြီးမှတိတိကျကျသတင်းပို့နားလည်လားဟုတ်ကဲ့သူရိယဆန္ဒကိုင်းပြန်လည်ထူထောင်ရေးအတွက်မာကြီးတို့ရဲ့စကားကိုတသွေမတိန်လိုက်လာပါမယ်ဖေယားဖေယားဘယ်သူလဲဖေယားเออโง่าชาเนี่ยยันดูโง่าทีเนี่ยหุล่ะเกเรเมียตีห่าเนี่ยแบกก็รอหีโกเหนี่ยวเนี่ยไม่ปัดตะวุสวยเนาะบาลั้นล่ะตั้วมาฮะยาสุตีจาวพี่เมียงาชาเนี่ยยันดูเฮ้ตวยอ่ะสกาเจอเลยสุดาหมั่นซาเลยกว่าบาเลยเมียโหมีญาเนี่ยบาตั้มแม่กว่าโหเท่ดิThank you.
ခုပေါ်နေတာတချို့ဆုံးတော့နေတာယောက်ကြောက်ယောက်ကြောက်နေတော့ကြည့်လို့မရဘူးဒီမှာကိုစိမ့်နေယောက်ချချင်းချင်းနေပဲဗျာမြတ်ဘသူ့ကိုရည်ရွယ်ပြီးတော့ပြောနေတာလေဒီမှာထိုင်နေတာအကုန်စုံတော့တယ်ပြန်တော့ယောက်ကြောက်ယောက်ကြောက်လုပ်တဲ့လူကိုပြောတာပါဗျာဟုတ်ပါဗျာဟုတ်ပါခင်ဗျာမှတ်လောက်သားလောက်ဖြစ်သွားအောင်ကျုပ်တို့မင်းကြီးပြောထားတဲ့စကားတစ်ခုကိုကျုပ်ပြောပြအောင်စားပလင်းမင်းအောင်ဆိုတာစုံတော့လွတ်ဖို့ဘုရားသခင်ကစေလွတ်လိုက်တဲ့သူဗျာအဲ့ဒီကြာသွားလေကိုမင်းအောင်ခင်ဗျာတော့ဗျာခင်ဗျာအကြောင်းပြောနေတာတော့နေနိုင်လိုက်တာကဘာလို့စဉ်းစားနေတာအမှုတစ်ခုဖြစ်တော့မှာမလို့တရားခံကိုဖမ်းဖို့ဗျာကြိုးပြီးစဉ်းစားနေတာလားဗျာမှန်တယ်ဗျို့ဒီတကားတော့ IP မှန်သွားပြီဗျာမကြခင်မှာဂုံတိတ်ခါအတွက်ကလဲစားချေမှုဆိုတဲ့မှုခင်းတစ်ခုကဖြစ်ဖို့သေးကြနေပြီ IP ရဲ့ဘလို့ကုန်လဲဂုံတိတ်ခါနဲ့ပတ်သက်တဲ့ကလဲစားချေဟုတ်လားဗျာကျွန်တော်ရှင်းရှင်းလင်းလင်းပြောပြတာပါဗျာ IP ကိုကျွန်တော်တခါပြောခဲ့ဘူးလေသူရိယစန္ဒာဆိုတဲ့လောကီပညာခန်းနဲ့ပတ်သက်နေတယ်ကျွန်တော်အဲ့ကံကိုလိလာနေအချာနောက်ဆုံးဂိုင်းကျုပ်ရဲ့လက်ထံမှာအဲ့ဒီဂိုင်းနဲ့ပတ်သက်တဲ့ပရင်းခွင်းစက်ပြတ်တယ်အဲ့ကံကိုလည်းအပြီးပိုင်ဖြတ်သိမ်းလိုက်ဖို့မရဘူးအဲ့ဒီကျွန်တော်နောက်ဆုံးရထားတဲ့ပရင်းရဆိုရင်ကလေးစားခြေမှုဆိုတဲ့လူသားမျိုးမလွဲ့ဧကဖြစ်လာဘူးကိုမင်းအောင်နောက်ဆုံးကြားသိထားတဲ့သတင်းဆိုဘာလဲဗျနောက်ဆုံးဂိုင်းကျုပ်ရဲ့လက်ထက်မှာဂိုင်းကျုပ်အာနာလူဝဲတခုဖြစ်သွားခဲ့တယ်ဆိုတဲ့သတင်းမှာကဲစကားကောင်းနေတာဗျလက်ဖိတ်လေးတောက်လိုက်ပါဦးလက်ဖိတ်ကအေးကောင်းမကောင်းဘူးအဲ့ဒီမင်းလေးကတုံးလာတာပဲ။ဘယ်ကမလားဆက်လို့သွားကောင်းမယ်။ဒီနေ့မှာဘာကြိုအကြည့်ခံနေမိန်းကလေးတိုင်းကခုန်ယူတတ်ကြတယ်။အဲ့ဒါမင်းမသိဘူး။မသိဘူး။ငါလားဆက်လို့ပြောရလေ။ကျင်းလို့ပါကွာ။ပြောလေ။ကုန်းမ။ဖိုင်။ဘယ်လိုလုပ်လဲ။ဟာ။ဟာ။ယေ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 ာ။ငါမပြောင်းလို့ရအောင်နော်ငါလေ
အခုလိုမျိုးပြန်ဆုံးမို့လေခရမ်းမနေနိုင်စုတောင်းနေရသူကလည်းလျော်ရဲပန်းရဒါနဲ့ဒီပေါ်နင်ကဒီရောဘယ်လိုကြောက်နေဆွဆွလူတွေကဘယ်လိုလဲအမလေးလေးအနေဆုံးကြီးတွေအရမ်းမနေချင်ပါနဲ့ဒီကတော့ဘုန်းကြီးမှလာနေရအရာထက်တဲ့အထင်းကြီးတွေလေရောင်းမဖြစ်အောင်လို့လုပ်လို့ရှိတာလည်းကျွန်တော်အဲ့ဒီရတယ်ဒီနေ့မှာကျေးဇူးနေတယ်မိသားရဲ့တပည့်တွေတော့ဆိုးတယ်အရင်ဆိုးတယ်မထင်မထင်လို့လူရဲ့တစ်ဖက်တည်းပြီးတော့ဒီမားရဲ့ဘယ်ပြုံးလို့လဲမနာတယ်ပဲတိုင်းမကြခင်မှာနဲ့နာမှာအမျက်ရှိနေမှာပါဒီမိသားရဲ့အန်တော့နေနေမှာရောက်你哎，怎么打我嘛嘞？今天怎么又开始开始不散？明天又散了，我怎么就知道？怎么？快说呀！哎，哎，姐姐，哎，啥你妹妹又马又来断了你妹子哪来过妈我们到哪了有没有马了弟弟吗你要不弟弟呢弟弟弟弟呢别老你上面吧你看呢别看了弟呀嗯嘿ဒါနဲ့လည်းမြေကိုလိုချင်တဲ့ဆိုရင်
จ้าก็ไต่ขึ้นไปจ้าเต็มอ่ะขะมาย่าเลยจ้าคู่ลาแก่ล่ะจ้าเผ็ดด้วยตุริยะสนาด้วยขะมาโรหีโกเนี่ยโกตุยจุยกะเลซาฉีโบลาแก่ล่ะนาก็เลยส่องหนีแกล่ะโหเมียวมาส่องเลยนะนี่ก็สวยอยู่ชาเมียวอะไรเนี่ยคุณคุณสั่งอีกกว่าเมียวเนี่ยเต็มมากเออถ้าสวยแล้วแม่สีเวงงาชุบพี่ลงมาดีซะแล้วเนี่ยอยากอยู่อ่ะเนาะกว่าThank you.
တော့ပြင်းထန်တဲ့တပ်ဖြစ်မှုတစ်ခုပဲသူရိယာဆန်နာတဲ့ကိုမင်းအောင်ခမားပြောခဲ့မှုလေဂလဲစားချေတဲ့လူတပ်ပွဲကြီးရတော့တကယ်ဖြစ်သွားဟုတ်တယ်အတီအဲ့လောက်ထိပြင်းထန်နေမယ်လို့တော့ကျွန်တော်မထင်ခဲ့မိဘူးဗျကြည့်ရတာတရားခံရစိတ်ထဲမှာတော်တော်ကိုနာနာကြီးကြီးခံစားခဲ့ရပုံရတယ်အတီဟာဒါဆိုရင်ကိုမင်းအောင်ကတရားခံကိုသိနေပြီပေါ့တရားခံရောကျွန်တော်မသိသေးဘူးအတီဒါပေမဲ့တရားခံသွားမဲ့နေရာကိုတော့ကျွန်တော်သိတယ်လို့ဆိုတော့မှာဒီညီကနေရောက်ပါငွေလွေးနဲ့တယောက်တယောက်တေချီတက်ခတ်သွားတာဖြစ်နိုင်လားအမွေကိစ္စနဲ့တော့တေချီတက်ခတ်မှာမဟုတ်ဘူးဘာပြောလို့လဲဆိုတော့အဲ့ဒီဥပြကဆိုရဲသူကမိမကိစ္စမိမပူရဲဗျမိမရှိလို့ရှင်ခြေတော်ပြတ်သေးတာပဲဒါကြောင့်ဒီညီကိုနှစ်ယောက်မိမကိစ္စနဲ့အသေးစိတ်တက်ခိုင်ပြီးတည်ဆုံးသွားတာပဲဖြစ်နေတယ်ဒီမှာကိုစိမ့်နေကိုနှစ်ယောက်မှာတူရိယာစန္နာလို့ပြေးထားနေတယ်အဲ့ဒီသကလုံးတွေကဘသူရေးသွားတယ်လို့ခမားအချင်းလို့လေThank you.
喊不准，告你啊孙，你啊啥不能没有门片。就就追逼大嘛，就在开人户，我往奶奶的路走，啥不能没有啊追逼，差不多我们信任。大妹姑妹啊，就个别人呢，你也看呢，路上有什么好不弄？就个来第一看第二个看一。带开你嘛，潘站长。哎，朱德平，明阿路用季节的苦对，要加比例盐水带开也路掉过，就个等那不加清朝名汤酒。明阿酒过，来我带开你嘛。妹，一进屋来，边屋贴下的片，怕屋内一打，别看毛毛水啊，一有落马，就没站马来的。陪着，他找我借把的刀，阿妹妹也就那把的。没打的呀，阿妹。他看来也是把的阿妹，路人路人，你俩我等你到家嘛吧，一记啊。你老不大个，老点老太太长得丫头，老难看不吧嘞？
ေပြောတဲ့ငါသားတောင်းဝင်ကြည်ပါလေဆိုတော့တောင်းကြောင်တီးပြောပြီးတော့ခံစားပါရဲ့မေမန္တပေါ်မှာမို့ဆိုရင်မင်းဟာလာတဲ့လမ်းကိုလည်းသိသွားတဲ့လမ်းကိုလည်းသိရဆိုတော့ထူးမြတ်တဲ့လူလားတဦးပါပဲကွာတပ်တည်တက်တာကမ္မတကပါပဲမို့ဆိုအခုဘုံငါလေးရှာရတန်စီမန်ရတိုင်းမပန်းရည်